မင်္ဂလာပါကျွန်တော်ရှိမှာဒီနေ့ forward program ပေါ့နော်ဝေးချမဲ့အစီအစဉ်ရှိတယ်မိတ်ဆွေတွေနှစ်ယောက်ပေါ့နော်ကျွန်တော်ရှိမှာforward ကစားလေး program တွေဝယ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ program လေးကိုကျွန်တော် video လုပ်ပေးတယ်နဲ့ကျွန်တော် bike charge တဲ့သူရှိရဆိုရင်ကျွန်တော်အချက်ဉာဏ်ပေးဖို့အတွက်ပြောမှာဖြစ်ပါတယ်ဒီလို bike charge မယ်ဆိုရင်မိတ်ဆွေတို့အနေနဲ့အိမ်မှာ bike အစီအကိုချခြင်းရပါတယ်ဒါကိုကျွန်တော်ဘယ်လိုချမလဲတချို့ဆိုမသိဘူးပေါ့နော်တချို့ဆိုလို့ရှိရင် YouTube ရလေ့လာတယ်ဟို page ရလေ့လာတယ်ပေါ့နော် TikTok ရလေ့လာတယ်ဒါပေမဲ့ဂါကနနာဘယ်လိုသွားရမလဲအစင်းလိုက်ဘယ်လိုတွေကစားရမလဲဘယ်လိုတွေစားရမလဲဆိုတော့မသိသေးပါဘူးသိတဲ့လူကတော့နည်းပါတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီမှာ program ဝယ်နေတယ်ဆိုလို့ရှိရင်တော့ကျွန်တော် video file လေးတွေနဲ့ကစားနည်း program လေးတွေကိုကျွန်တော်လုပ်ပေးပါတယ်ပြီးရင်စားတော့ program လေးတွေကိုလည်းကျွန်တော်လုပ်ပေးပါတယ်ကျွန်တော်ဒီမှာဝယ်ယူနေတယ်ဆိုတော့ကျွန်တော်ဆက်သွယ်ရပါတယ်ဒါနဲ့ကျွန်တော်ဒီ bike charge နဲ့၄ချိန်များလေးကိုဘယ်လိုတွေလုပ်ရမလဲပေါ့နော်ဒါလေးတွေကျွန်တော်ဗီဒီယိုလုပ်ပေးပါတယ်ပေါ့နော်ဒီအဓိကတော့ကျွန်တော်တို့ခန္ဓာကိုယ်မှာအစီအစဉ်လုံးနေရာကတော့ bike ဖြစ်ပါတယ်ဒီ bike မှာအစီအစဉ်လုံးနေရာဖြစ်ပါတယ်ဒီ bike charge တော့မယ်ဆိုရင်တချို့မိတ်ဆွေတွေအမှားလုပ်မိတဲ့အချက်တွေကျွန်တော်ပြောပြပေးပါမယ်အဲ့တော့ bike charge ဖြစ်တဲ့အတွက်ဒီ bike တွေကိုဟိုပေါ့နေတိုင်းရိုက်ပါနေတိုင်းအများကြီးကစားပါမယ် bike ကိုလည်းဟိုအနာခံပြီးကစားကြတယ်ပေါ့နော်အတက်နိုင်လို့ပြောရမယ်ဆိုတော့ bike ကိုနေတိုင်းကစားဖို့မလိုပါဘူး bike ရိုက်ရလို့ပေါ့နော်ဒါကို bike ကိုနေတိုင်းရိုက်ကြမလို့ပါဘူး bike ကကျသားတွေကဟို market တွေရှိပါတယ် bike က market တွေကကြီးလာပြီဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့အစားကိုတေချာမစားသေးတဲ့အတွက်အစီအရလည်းမကြနိုင်ဘူးဒါပေမဲ့ bike ကိုတော့ဆွတ်ရိုက်တယ်ဒါချင်းဒီလိုချိန်မှာ bike က market တွေကကြီးလာတဲ့အတွက် bike ကပိုပြီးတော့ပူတယ်လို့ခံစားရပါလိမ့်မယ်ငါ bike တွေနေတိုင်းရိုက်ကြတယ်ဘာကြောင့် bike ကမကြတာလဲမဟုတ်ပါဘူးမကြတာမဟုတ်ပါဘူး bike ကကျသားတွေကကြီးလာတဲ့အတွက်ဟိုကလည်းအစားတော့မစင်နိုင်လို့အစီမချနိုင်တဲ့အတွက် bike ကပိုပြီးနဲ့ဖောင်းတယ်လို့ဖြစ်လာပါတယ်ဒါကြောင့်အဓိက bike ကိုအမြဲတမ်းရိုက်နေဖို့မလိုပါဘူးနော်ကျွန်တော် bike ကိုအမြဲတမ်းရိုက်နေဆိုတာကကျွန်တော်တို့အရန်မှားပါတယ်ကျွန်တော် bike ချတော့မယ်ဆိုရင် bike ကနေတိုင်းရိုက်ကြမလိုပါဘူးအဓိကအစားတော့ပါပဲ bike ချတော့မယ်လူတွေအနေနဲ့အစားတော့က90ရာခိုင်နှုန်းကအရန်အကျိုးဝင်ပါတယ်ဒါကြောင့်အစားတော့ဝေးတေချာ program လေးတွေတွက်ပြီးဆွဲမယ်အစားတော့ကလေးတွေတွက်ပြီးစားမယ်ဆိုလို့ရှိရင်မိတ်ဆွေ bike ကမကြနိုင်ကြတော့မရှိပါဘူးတေချာစားဖို့လိုအပ်ပါတယ်ပြီးရင်ကစားနည်းကိုလည်းဝတ်ထွေနေနဲ့တေချာကစားဖို့လိုအပ်ပါတယ်ချိန်မှာပဲကစားမလားဒါမှမဟုတ်အိမ်မှာပဲကစားမလားပုံပေါ်လေးကစားလို့ရပါတယ်အိမ်မှာကစားမဟုတ်ဆိုကျွန်တော်တို့ပြီးလို့ရပါတယ်ဒီလိုတင်ပါတယ်